မရေးချင်မဲ့ရေးတဲ့စာဆိုတဲ့ကောင်းစင်နဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ကလူမှုကွန်ရက်မှာဝေဖန်ရေးသားခဲ့ပြီးသုံးဘက်အတွင်းမှာပဲရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးလင်းထွန်းကတရားလိုပြုလုပ်ခဲ့ပြီးအမှုဖွင့်တိုင်ကြားခဲ့တာဖြစ်ပါတယ်ဒီကနေ့ရုံထုံးမှာသူ့အနေနဲ့အဓိကပြောချင်တာကတော့မီဒီယာတွေကိုနှိပ်ကွတ်တာတွေမဖြစ်စေချင်ဘူးလို့ပြောခဲ့ပါတယ်ဒီလိုဖြစ်လို့ရှိရင်ပြဿနာဖြစ်တယ်လို့ရှုံးရဘူးတခုဖြစ်တာလေခဏပြောပြမို့ကနောက်တစ်ခုကကျတော့အဓိကမှကျတာလေပြောချင်တာတော့မီဒီယာကိုနှိပ်ကွတ်တော့မကြက်ဘူးပဲမီဒီယာနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော့မကြက်ဘူးလေဘယ်နဲ့တော့အစံပြုပုံကိုရတယ်ဒါပေမဲ့မီဒီယာကိုအဲ့လိုမျိုးလုပ်တော့တော်တော်ကြီးရတော့ကျွန်တော်ပြောမယ်ဘာလို့ဘူးပြောရတဲ့အတိုင်းလဲဘယ်လိုလဲအဲ့တော့မကြက်တီးမှုကိုဒီဇင်ဘာ9ရက်နေ့မှာတော့ KI တရားရုံဒီဇင်ဘာ9ရက်နေ့မှာကွန်မာယွတ်မြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးသွားမှာလည်းဖြစ်ပါတယ်